ချမ်းသာကြွယ်ဝမှုတွေပဲကြည့်မနေနဲ့တနေ့ကောက်ထမင်းမစားခဲ့ရတဲ့ရက်တွေရှိရဲဆိုရဲ smile ကာလာအိုကေခေတ်ကလေးကနေယနေ့အချိန်ထိပရိသတ်အားပေးမှုတခဲနဲ့ရရှိထားသူတွေကတော့မော်ရီတျုပ်ဆောင်မင်းသမီး smile ပဲဖြစ်ပါရဲ့နော် smile ကအနုပညာလောကမှာအောင်မြင်နေပေမဲ့လေကိုပြည့်စုံနဲ့လက်ထပ်ပြီးနောက်ပိုင်းအင်္ဂလန်ကိုပြောင်းရွှေ့ကအလုပ်လုပ်ကိုင်းခဲ့ပါတယ်အခုချိန်မှာတော့ smile ကမြန်မာနိုင်ငံမှာတာမကနိုင်ငံရခြားတိပါချမ်းသာကြွယ်ဝနေရသူပဲဖြစ်ပါတယ်အခုဆိုရင် smile ကအပျော်ခီးထွက်ရင်တော့ကိုပိုင်တက်လျင်နဲ့ပဲခီးထွက်လို့ရှိရတဲ့ပါမြန်မာနိုင်ငံမှာလည်း Smile မေမျိုးဟိုတယ် Smile Market အပြင်တခြားသောစီးပွားရေးနဲ့ကာစီနိုဂိမ်းတချို့ပါပိုင်ဆိုင်တယ်လို့သိရပါတယ်မနက်စာအီတာခွေးစားရင်တော့သိန်း20တောင်ဘာသာစီရွှေပကံနဲ့စားလို့ရှိပြီးတမိသားဆိုလို့အင်မွေးခွေးလေးပါမကျန် MP Brand တွေပဲဝစ်စင်လို့ရှိပါတယ်နာမည်ကြီး Beauty Blogger တဦးပိုင်ဆိုင်တဲ့အပန်းဖြေဆိုင်ကြီးကိုလည်းလေလံပေါက်စည်းထက်ပိုပြီးက Smile တို့ဇနီးမောင်နှံကဝယ်ယူခဲ့ရပဲဖြစ်ပါတယ်နောက်ပြီးဇွန်လ18ရက်နေ့တုန်းကလည်း Smile က3,500ကုန်ကြခံပြီးဘာဘီရုံမလေးလို့ဝစ်စင်ခဲ့ပါ යි Smile ကအလှူဒန်းရရောသူပြပြလိုအပ်တဲ့နေရာတွေမှာလည်းလှူဒန်းလေးရှိပြီးခင်မင်းနဲ့မိတ်ဆွေတွေအပေါ်မှာလည်းအန်လေးရှိရလို့ဆိုပါ යි မနေ့ကပဲသူမမွေးနေ့ပွဲတုန်းကမိတ်ကက်လင်းပြီးခဲ့တဲ့မေဦးနဲ့ဟန်လင်းကို300ဂျော်ဒန် MP Brand ခီးဆောင်အိတ်ကိုလက်ဆောင်ပေးခဲ့တယ်လို့သိရပါ යි ဒီလိုမျိုးချမ်းသာကြွယ်ဝမှုတွေကြောင့်ပဲ Smile တို့မိသားစုကပရိသတ်တွေရဲ့ဝေဖန်မှုတချို့ကိုခံနေရတာပဲဖြစ်ပါ යි ဒါကြောင့်လေ smile ကချမ်းသာနေရာကိုပဲကြည့်မနေတင်ကြောင်းကိုသူမနိုင်ငံသားကိုရောက်စတော့ကဘလို့ရုံးကန်စူးစားခဲ့ရတယ်ဆိုတာကိုပြပြလာရပဲဖြစ်ပါ යි အချိန်ပိုင်းအလုံးနဲ့လုံချုံအလုပ်တွေဝင်လုပ်ခဲ့ပြီးအင်္ဂလိပ်စကားမတက်ကျန်းတိုက်တပြည့်စီလင်းတနေကုန်မတက်ရက်ကထမင်းမစားပဲအလုပ်လုပ်ခဲ့ရတဲ့ရက်တွေရှိရဲ့လို့ပြောပါ යි သူမတို့လင်မယားအခုလိုကြီးကြီးတဲ့ချမ်းသာလာတာဟာနိုင်ငံရဲ့ချားမှာအလုပ်တွေရိုးရိုးတသားစူးစားခဲ့လို့ပါ යි အခုချိန်မှာတော့ smile ကချစ်ကြောက်ကောင်းတဲ့တမီးနှစ်ယောက်သူမကိုအရန်ချစ်ပြီးအလိုလိုက်တဲ့ယောက်ျားနဲ့တာယာပျော်ရွှင်တဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားတဲ့သူပဲဖြစ်ပါရဲ့နော်။ဟုတ်ကဲ့ပါ။ Smile တို့ရဲ့ချမ်းသာကြွယ်ဝမှုတွေကတော့ကြာမခံလေးလေးပါပဲနော်။ဟုတ်ကဲ့ဗီဒီယိုကိုအဆုံးထိကြည့်ရှုပြီးရဲ့ပရိသတ်တယောက်ချင်းတီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရရှင်။